တော်ထဲမှာနေတော့လေဘူနီတူမြို့ပေါ်ရောက်လာပြန်တော့လေဘူနီတူရှင်သေးဆိုတာဘလောက်ပဲဥွားဥွားမမလျှော်ဘူးဒီနေ့ကတော့အဆက်အသွယ်မရှိတော့ဘူး၄တန်းလောက်မှာအဆပြောဖွဲခွာပြီးနေခဲ့တာသမီးကိုဘာတွေ့နိုင်နေမယ်လို့ယုံကြည်တယ်ပပနဲ့လည်းတွေ့ချင်တယ်တော့ဒီမှာလေးရတဲ့ပပကိုလွမ်းနေတယ်သမီးဆက်တွေ့ပြီပါညီမကိုအပေးချစ်ခင်ကြတဲ့ညီမရဲ့ we love thai and zali fan တွေအားလုံးကိုကျေးဇူးအများကြီးတင်ပါတယ်ဒီထက်မကအဆွမ်းကုန်အများကြီးစူးစမ်းသွားပါမယ်အော်ဒီလိုပါခင်ဗျကျွန်တော်ကလည်းဟိုပေါ့ရခိုင်ပြည်နယ်ရောက်သွားတော့ဘမ္မတ်မိသားပြဿနာမရှိပါဘူးအဆက်အသွယ်ဖုန်းနံပါတ်မရှိဘူးအဆက်အသွယ်ပြသွားပါမြန်လည်းအဆက်အသွယ်ရှိပါတယ်အဆက်အသွယ်ရှိတယ်ဒီလိုပေါ့ကျွန်တော်ကဒီမှာပြောင်းသွားတော့တမီးနဲ့အဆက်အသွယ်မဖြစ်တော့မိသားပြဿနာအရင်ကြီးမကြီးမပါဘူးတမီးလေးတော့ကျွန်တော်ချက်ပါတယ်ဟုတ်အစိမကောင်းဖြစ်တာပေါ့ကျွန်တော်တေချာပြန်ကြည့်တော့အာဒါဟုတ်ကောဟုတ်လားဒီလိုအစိနေပြီးအောင်ရောက်တော့ဝမ်းတက်လည်းတာတယ်ညက်ကြီးလည်းကြာမိတယ်ပါလာတော့လေအော်တမီးမဟုတ်လားလို့ဆိုကျွန်တော်ချက်အကိုကျွန်တော်ညဖုံးဆက်တယ်အဲ့တော့ကျွန်တော်ခြေပေါ်ကျွန်းရောက်နေကျွန်တော်ကားလုံကလည်းလောက်တာရောအကိုဒီမဲ့ပါလာပြီကိုဘာလို့သွားကြမယ်ဆိုတော့ကျွန်တော်ဆောင်းနောက်ကြသွားတာစကြုံညာကလေးအနေနဲ့တိတယ်ကြည့်ဟောဒီနေ့မှခံစားရတာဗောအကိုတာတမီးကကိုတကယ်တွေ့ချက်တာရောတွေ့တော့လေကျွန်တော်လည်းဘာမှဟိုနောက်အိမ်တော့ပြောရလေမရှိဘူးကျွန်တော်လည်းစင်ကယ်ပဲဘယ်လိုမှကျွန်တော်တို့ကဘယ်လိုအကြောင်းမျိုးမျိုးလေးအကြောင်းဗောအဲ့လိုဗောနော်ကျွန်တော်တမီးကိုကျွန်တော်ချစ်တယ်ကျွန်တော်အမြဲတမ်းတမီးနှစ်ယောက်တည်းခေါင်းထဲမှာရှိကျွန်တော်တမီးငယ်လေးဆိုကျွန်တော်အမြဲတမ်းချစ်တယ်အမြဲတူအရင်ပို့တွေ့ကြတယ်ကျွန်တော်ပြောတာပေါ့ကျွန်တော်အတိုင်းမသိပြောတာပေါ့ကျွန်တော်တမီးလည်းမနေ့ကတချင်တော်မစုံနိုင်ဘူးကျွန်တော်ကိုတွေ့လေဆိုတော့ရောက်နေပြီဆိုတာတိတယ်လေအမျိုးတွေကပြောထားတော့တမီးတချင်ကောင်းကောင်းမစုံနိုင်ဘူးစိတ်မကောင်းဘူးတမီးကိုကြည့်ရတော့သူ့မှာအရင်ပတ်တယ်လို့အရင်မပြောသွားဘူးပေါ့နော်သူရင်ထဲမှာအဖြစ်မှာပေါ့သူဖြစ်ချင်တဲ့ဇာတ်လိုက်သူဖြစ်ချင်မှာပေါ့ဗျာဒါမို့သူဖြစ်ချင်တဲ့ဇာတ်နာကိုသူလည်းလုံမပေးနိုင်ဘူးဆိုတော့ကျွန်တော်ကတော့လုံပေးနိုင်တယ်ဒါမို့သူအရင်ဖြစ်ချင်တဲ့ဇာတ်နာတစ်ခုကိုသူစိတ်ထဲမှာရှိနေတော့ကျွန်တော်ဘာမှပြောလို့မလဲမရဘူးဒါမို့ကျွန်တော်ကဒီချိန်မှာကျွန်တော်တမီးကြီးပြောပြကျွန်တော်ဦးစားပေးပွဲစနစ်ဘာအစသက်ရကျွန်တော်တမီးကြီးပြောပြကျွန်တော်စဉ်းစားပါတယ်ဘယ်တော့မဆိုမြန်မာအိမ်တော့အရင်ကျေးဇူးတင်ပါတယ်ဘာလို့ဆိုကျွန်တော်မိသားစုစုံပန်ခွင့်ရှိတာပေါ့နော်ဒီလိုစုံပန်တော့မထင်ခဲ့တော့ဘူးကျွန်တော်တမီးနဲ့ကျွန်တော်ပျော်ပါးပါနေပါတော့အခုဆိုကျွန်တော်ဆွေတွေမျိုးတွေအရန်ဝန်းတာရတယ်မြန်မာတဲကိုအတိုင်းအသိကျွန်တော်ဝန်းတာပါတယ်ကျွန်တော်တမီးလေးဆိုလည်းကျွန်တော်အမြဲတမ်းကျွန်တော်တွေးချင်တယ်ဒါမှမဟုတ်ကျွန်တော်ကတကယ်လုပ်ငန်းများတဲ့အတွက်အလိုလေးဖြစ်တာပါကျွန်တော်ဘာမှကျွန်တော်မှအခက်ခဲအရှုပ်ခွေအနှောင့်အယှက်မရှိပါဘူးအရန်ပျော်ရဲ့ဒီဟိုကွင်းနဲ့ရောက်ခဲ့တာဖေဖေကိုလိုက်ရှာဟာရောက်မယ်တရောဖေဖေပဲလိုက်ရှာတရောကဖတ်ပြီးတော့အရန်သားနဲ့လို့ပြောသမီးတို့နောက်ထပ်မခွဲဝါနဲ့ပေါ့နော်အဆက်တွေလည်းမပြတ်စီနဲ့ဒါသမီးတို့နဲ့အများမှာအများရှိနေတယ်လို့ပြောချင်တယ်။မမဆက်ပြီးအတင်းထားပေါ့နော်မမရဲ့နောက်မှာမိမိရဲ့ပပရဲ့ရှိရဲ့လို့fighting လို့ပြောချင်တယ်။မမကိုအားပေးတဲ့ဖိတ်သက်တွေအကုန်လုံးကျေးဇူးတင်ပါတယ်ပေါ့နော်အကုန်လုံးလည်းမမကိုချစ်ပေးကြပါလို့ပြောချင်ပါတယ်။